အားလုံးပဲမင်္ဂလာပါ Zero Hour အနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့ channel လေးကနေ့စဉ်တရားစီရင်လေးတွေကိုတင်ဆက်ပေးနေရဖြစ်လို့ကျွန်တော်တို့ရဲ့ channel လေးကို subscribe လုပ်ပြီးဘေးနားအခောင်းအောင်းလေးကိုလည်းနှိပ်ခဲ့ပေးကြပါအောင်ခင်ဗျာဟုတ်ကဲ့ပါကျွန်တော်ဒီခေါက်တင်ဆက်ပေးချင်တာတော့တင်ချိုင်းကုန်းတွေကခြေတံများဆိုတဲ့ပရာလောကဝိတုတူလေးပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါဇလန်းလေးကိုစလိုက်ကြရအောင်တင်ချိုင်းကုန်းတွေကခြေတံများညကတိတ်ဆိတ်ချောက်ကပ်နေပါတယ်။ကိုထွန်းမောင်တယောက်ဓမီတလက်ကင်ကရိုင်းတိုင်းတိုင်းဖြင့်ရှောက်လာပါတယ်။ရိုင်းထိုးနေရခြင်းမှာဟိုဘက်ရွာမှတငယ်ချင်းများနဲ့တောက်စားကပြန်လာခြင်းကြောင့်ဖြစ်ပါတယ်။ယခုလည်းမိမိရွာသို့ညာကြီးချိန်မတော်ပြန်လာခြင်းဖြစ်ပါတယ်။လာရောင်ဖြောဖြောအောက်တွင်ကိုထွန်းမောင်တယောက်ပစိုးခွင်းတိုင်းကတိုင်းကွက်နင်းလာပါတယ်။ဟိထွန်းမောင်မူးလာရဲ့နော်เอ้ซอกชูฤပြင်ထားကြโทသို့ပင်အရသမားတို့ဤပစက်တွင်အာကုံဆောင်ထားသောစကလုံးများကိုရေရွတ်နေပြန်ပါれလမ်းလျှောက်လာရင်ကိုထုံးမောင်တယောက်ရွာနွေရွာကြားရှိတင်းချိုင်းကုန်းကိုရောက်လာပါれထိုချိန်မှာပင်ကိုထုံးမောင်တယောက်စက်သိန်းများတဖြန်းဖြန်းထထွားပါတော့တယ်သို့သောစိတ်အားတင်း၍ဖြတ်မြည်အလုပ်တွင်တင်းချိုင်းထဲမှာလူတွေပြေးသွားသလိုခြေတံတွေကိုကြားလိုက်ရပါれဟင်ဘာသာနေပါလေကြောက်နေတော့လေစူးစမ်းကျင်စိတ်ကိုထိမရပါထို့သို့ပြင်ကိုထုံးမောင်တင်းချိုင်းကုန်းတဲသို့သွားလိုက်ပါတယ်ရော့ရောက်ချင်းအုတ်ကူဖြူတလုံးကိုတွေ့ပါတယ်ထို့ချိန်မှာပင်လေပြင်းတစ်ခုကတိုက်ခတ်လာပါတယ်အပုံနှံကြီးတစ်ခုကိုလည်းရလိုက်ပါတယ်ကိုထုံးမောင်အလွန်ကိုကြောက်လန့်နေပါတယ်တချိန်တည်းမှာပဲမြေကြီးထဲမှာလက်တစ်ဖက်ထွက်လာကကိုထုံးမောင်ရဲ့ခြေထောက်ကိုကုတ်ဆွဲလိုက်ပါတယ်ဟာလာကြီးဖေစန်းဖေစန်းဟာကိုထုံးမောင်အတကုံယုံလိုက်ချိန်မှာပဲထိုပုတ်ပွားနေသောလက်သည်ကိုထုံးမောင်ခြေတော်ကိုကင်လျက်သားပြတ်ထွက်လာပါတယ်ကိုထုံးမောင်အလံတကြားအော်ပြေးပါတယ်ထိုချိန်မှာပင်အမျိုးသမီးတူစပင်ဖားလားနဲ့ကိုထုံးမောင်ရှေ့သို့ရောက်လာပါတယ်ဟမ်ဟမ်စပင်ဖားလားကြီးမင်းဘယ်သူလဲထိုအမျိုးသမီးသည်ဘာတလုံးမှပြန်မဖြစ်ပဲကိုထုံးမောင်ကိုလဲပင်ညစ်ပါတယ်အာအာဟာလွတ်အာလွတ်ပါငေါလွတ်ကိုထုံးမောင်မြေပြင်ပေါ်သို့လဲကျသွားပါတယ်ထိုအမျိုးသမီးကပစက်ထဲကနေလောက်ကောင်များကိုကိုထုံးမောင်မျက်နှာပေါ်သို့အန်ချလိုက်ပါတယ်ကိုထုံးမောင်ကထိုတည်းမလက်ကိုဖဲကတင်းချိုင်းကုန်းအပြင်ဘက်သို့ပြေးလာပါတယ်ထိုတည်းမကလည်းလိုက်လာပါတယ်ထိုချိန်မှာပဲကိုထုံးမောင်တင်းငုတ်တူနဲ့တိုက်မိကလဲကျသွားပါတယ်ခြေမရှိခြေသေးကွန်မှာလဲငုံနဲ့တိုက်မိခြင်းကြောင့်ခြေသေးကွန်ကလန်ထွက်သွားပါတယ်သွေးများကလည်းပန်းထွက်လာပါတယ်အာနားရဲအာငေါ့မတပါနဲ့ငေါ့ရှင်ခွင့်ပေးပါထိုတည်းမှာဒီရုတ်တရက်ပျောက်ကွယ်သွားပါတယ်ကိုထုံးမောင်လဲနေရာမှထလိုက်ပါတယ်လူလေးဒီမှာဘာလုပ်နေရလဲအဖိုးကိုတယောက်ရဲ့ခေါ်တံကြောင့်နောက်သို့လှည့်ကြည့်လိုက်မိပါတယ်ဟမ်အဖိုးကဘာသူလဲငါကဒီသင်းချမ်းရဲ့သူ့ဘာယာစာပဲမင်းတရေချောက်ခံရတာလားဟုတ်တယ်ကေပါဗျာကေပါအေးလာခဲ့ဇေယထဲလာနာကိုထုံးမောင်လေအဖိုးကိုခေါ်ရနောက်သို့လိုက်သွားပါတယ်ဇေယထဲသို့ရောက်ချိန်မှာအဖိုးကရေနွေးချမ်းချပေးပါတယ်။စောင်းလီကအေးသည်မို့ကိုထွန်းမောင်လည်းရေနွေးချမ်းပူပူလေးကိုတောက်လိုက်ပါတယ်။လူလေးဒီမျိုးနောက်ဆိုရင်ညဘက်လုံးဝမဖြစ်နဲ့အသက်အန္တရာယ်စိုးရင်ရတယ်။ဟုတ်ကဲ့ဟုတ်ကဲ့ပါအဖိုး။အဖိုးကဒီမှာနေတာကြပြီလား။နှစ်အစိတ်ရှိပြီ။ဩတော်တော်ကြပြီပဲ။အဖိုးရောတရေချောက်တာမခံရဘူးလား။အဖိုးကယုံနေပါ යි ကွာတခါတလေလာချောက်လန်းတာမျိုးတော့ရှိတယ်အဲအဲ့လိုအချိန်မျိုးဆိုရင်တော့ငါအမြဝေပေးလိုက်တယ်နောက်တော့သူတို့လည်းအဖိုးကိုမချောက်လန်းတော့ပါဘူးကွယ်လူလေးဒီညဒီမှာပဲအိပ်ပါမင်းမအသက်အန္တရာယ်များနေတယ်မဖြစ်ဘူးမနေ့ကျရင်ကျွန်တော်အလုပ်တွေအများကြီးရှိသေးတယ်ဗျဒါဆိုရင်မင်းကိုအဖိုးတစ်ခုမှားမယ်မင်းလမ်းမှာတွေ့သည်မျှဘာကုန်မှမယုံနဲ့အိမ်ကိုပဲတန်းတန်းသွားဗျာအဖိုးကိုပြောသောစကားကိုနားမလဲတော့လေ
မနေ့အလုံးများများနေမိကိုတွေးမိ၍တင်းချိုင်းကုန်းမှလှည့်ပြန်လာခဲ့ပါတယ်။ရွာအဝင်လမ်းရောက်တွင်အဖေါ်တို့တယောက်လဲနေတာကိုတွေ့လိုက်ရပါတယ်။ကိုထွန်းမောင်လည်းကြောက်စိတ်အနှင်းငယ်ပြေးလာပါပြီ။အဖေါ်တို့ကိုကူညီမယ်ဟုဆုံးဖြတ်ကာအဖေါ်တို့ရှိရာသို့ပြေးသွားပါတယ်။အဖေါ်တတိထားပါအောင်အဖေါ်ရုတ်တရက်အမဲအိုးဤမျက်လုံးများပွင့်လာပါတယ်။အဖေါ်ကေပါသားရဲ့ကေပါသားလေးရဲ့ပြအဖွားဘာဖြစ်လို့လဲအဖွားကိုတရေတွေလိုက်ချောက်နေကြလို့အဖွားကိုလိုက်တက်နေတာအဖွားပြေးလာရတာကိုထွန်းမောင်လည်းဘဝတူချင်းကိုချင်းစာမိတ်သွားပါတယ်ဟုတ်ကဲ့ပါအဖွားကျုံနောက်ကလိုက်ခဲ့ပါအဖွားအင်ကိုကျုပ်လိုက်ပို့ပေးမယ်အေးပါတားလေးရဲ့ကျေးဇူးတင်ပါတယ်ဒါနဲ့အဖွားကိုဒီရွာမှာမမြင်ဘူးအဖွားကဘယ်ရွာလဲအဖွားကဟိုဘက်ရွာကပါတားလေးရဲ့ဒီရွာကိုကိစ္စတစ်ခုရှိလို့လာခဲ့တာပါကိုထွန်းမောင်လည်းစကားရှိရှိဝေးဝေးပြောမနေတော့ပဲဒီရွာကိုကိစ္စရှိလို့လာခဲ့တာပါကွယ်အော်ဒါဆိုလေကျုပ်တို့အိမ်မှာအိတ်လိုက်လीဖွာမနေ့ကမှအဖွားရွာကိုပြန်ပေါ့ဒီညပြန်ရင်တော့အဖွားအန်ရင်များတယ်ကျွန်တော်လည်းတရေချောက်ခံလာရတာအော်အေးပါကွယ်ကျေးဇူးတင်ပါတယ်ဒီညမင်းတို့အိမ်မှာအဖွားတဲပြီးသွားရင်မနေ့ကျရင်ဆက်ဆက်ပြန်ပါမယ်ရပါတယ်ဖွာရဲ့ကျုပ်အိမ်ကိုလိုက်ခင်နော်ကိုထွန်းမောင်လည်းစကားရှိရှိဝေးဝေးပြောမနေတော့ပဲအဖွားအိုကိုအိမ်သို့ခေါ်လာပါတယ်လမ်းလျှောက်လာရင်ရွာထဲသို့ရောက်လာပါတယ်အဖွားနာမည်ကဘလို့ခေါ်လဲမသိဘူးအဖွားအိုကဘာမှပြန်မပြောပါကိုထွန်းမောင်လည်းအဖွားအိုပြန်မပြောတော့ကြောင့်နောက်သို့လှည့်ကြည့်လိုက်မိပါတယ်ဟာအဖွားအိုမှာမျက်လုံးများနေရဲနေပါတယ်ဖွားကဆုံးမကြီးဒေါ်ထားပဲထို့သူရီမောကကိုထုံးမောင်ဤလေပင်ကိုလက်သေးများဖြင့်ကုတ်ချစ်လိုက်ပါတယ်ကိုထုံးမောင်တယောက်မျက်လုံးပြူးမျက်စံပြူးဖြစ်ကနေရာမှာတင်ပွေးချင်းပြီးတည်သွားပါတယ်နောက်တနေ့မနေ့အရောက်တွင်ရွာပြင်တင်းချိုင်းကုန်း၌လူများအုံခဲနေပါတယ်အချောင်းကကိုထုံးမောင်တည်ဆုံးခြင်းကြောင့်ဖြစ်ပါတယ်တချို့ကလည်းတိုးကောင်ကုတ်လို့တည်တယ်လို့ဆိုပါတယ်တချို့ကလည်းအယံမူပြီးမစင်မချင်းပြောလို့နက်ကင်တယ်လို့ဆိုပါတယ်ဒါပေမဲ့ကိုထုံးမောင်ကိုဆုံးမကြီးဒေါ်ထားတက်လို့တည်တယ်ဆိုတော့ကိုသူ့ဘာယာစာကြီးတယောက်ကလွဲ၍ကျန်သူများကလုံးဝမသိပါဟုတ်ကဲ့ပါဇလန်းလေးကိုအပီးစီနားထောင်ပေးရတဲ့အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာနောက်နေ့တွေမှာပြန်လည်ဆုံတွေ့ကြတာပေါ့ဗျာအားပေးသူတယောက်စီတိုင်းကိုကျေးဇူးတင်ပါတယ်ခင်ဗျာ